ဒါညာ run compressor ပေါ့ဒါ running capacitor ဒါ starting capacitor ပေါ့ potential relay မှာ၄ငုတ်ရှိမယ် number 4ငုတ်ကဒါအလုံးမလုံးဘူးသူက terminal block အနေနဲ့သုံးတာအဲ့ဒီကို phase supply ကျွေးမယ်အဲ့ဒီက looping တွေယူသွားမယ် run ကိုတစားကျွေးမယ် compressor ရဲ့ run ကိုနောက် starting capacitor ကိုတစားကျွေးမယ် running capacitor ကိုတစားကျွေးမယ် starting capacitor ပြန်လာတဲ့ကောင်က number 1ကိုဝင်မယ် number 2ကနေ running capacitor ပြန်လာတဲ့ကောင်ဝင်မယ် number 2ကို number 2ကနေပြီးတော့တစ်ဆင့် stack ကိုတစားကျွေးမယ် number 5ကနေ compound ကိုကျွေးမယ် 1နဲ့2နေရာ contact 2နဲ့5နဲ့ relay ကွာ